တဘောတရားတကွာကျမကို relationship ရှိတယ်ကျမကလေးကိုလက်မခံနိုင်မလားနဲ့ကျမဒီဒါတက်လူတိုင်းသိတယ် not single mom ကိုယ့်အချင်းကိုယ့်ကလေးကိုပါချစ်ရအောင်ကျမပြောတာလေကိုယ့်ဘဝတွေဝင်လာပြီးတော့ဒီကလေးရဲ့ကံတရားလေးကြောင့်ဒါကျမတို့ကဒါမိစုံဖတ်စုံမထားနိုင်ပေမဲ့ကျမကတော့အသက်နိုင်ဆုံးအဲသူလည်းသူ့ဘက်ကသူ့ဟိုဘက်ကသူ့အဖေတို့ဘက်ကလည်းပြည့်စုံအောင်ဒါသူ့ကိုလုပ်ပေးတယ်ကျမတို့ကလည်းလူလူသေးမရှိအကုန်လုပ်ပေးတယ်ဆိုတော့သူ့ဘဝလေးကပါပဲပြောပြောဟိုမိစုံဖတ်စုံမနေရပေမဲ့ပြည့်စုံပါတယ်အဖေနဲ့သူကသူတွားတွားလဲလဲအိတ်အိတ်ကြိုက်တဲ့အချိန်လားခေါ်ကျမပဲမတွေ့တာလေသူကသူ့ဟာသူမိသားစုသူ့သူနေလို့ရတယ်ကြိုက်တဲ့အိမ်မှာလည်းသူပျော်လို့ရတယ်သွားလို့ရတယ်ကလေးမှာအပြစ်မရှိဘူးရှင်သူနဲ့ဆက်မပြေလို့သူ့ကိုမုန်းလို့ကလေးကိုမန်းအဲ့လားမျိုးကတော့အဓိပ္ပာယ်မရှိဘူးပေါ့နော်ဆုံးပြစ်လာတာမခိုင်နေဝီစီမှာတော်တော်များများတွေ့လာရတယ်ပေါ့နော်စိတ်ထဲမှာယင်ထဲမှာတကယ်မကောင်းပါဘူးဟိုပြီးတော့မနေ့ကလည်းအင်တာဗျူးလေးတစ်ခုကြည့်လိုက်ရတဲ့အချိန်မှာကျမတော်တော်ကိုယင်ထဲမှာမကောင်းဘူးရှင်သို့တော်လည်းသူများကိုကျမမဝေဖန်လိုပါဘူးလူတိုင်းရဲ့ဘဝကိုကျမတို့မမြင်နိုင်ဘူးပေါ့နော်သူ့ရဲ့အခက်အခဲသူ့ကိုယ်တိုင်ကြော်လွားနေရတာသူပဲသိမှာပေါ့နော်ဒါပေမဲ့ရုတ်တရက်ပြောတဲ့စကားတွေကြားရတော့ယင်ထဲမှာကိုဟာကလေးအမေကိုယ်တိုင်ဖြစ်တဲ့အတွက်ယင်ထဲမှာတော့နာကျင်ရပါတယ်ဟိုသို့တော်လေတစ်ချက်သူ့ကိုပြန်ကြည့်လိုက်တဲ့အချိန်မှာ तू ဟာဒါကိုဘယ်လိုပြောမလဲအာ तू ဟာ तू ပေါ့နော်ပြန်ပြီးကန်ပြီးပြောနေတယ်လို့လည်းမြင်မြန်တယ်စိတ်ထဲမှာပေါ့နော်အမှန်ကျမအကြံပေးချင်တာကတော့ခုလေးတာသမီးကိုတာဝန်မယူနိုင်ဘူးဆိုရင်ကြိုက်တာလုပ်ပါနော်ကြိုက်တယ်လို့အိတ်ကြပါအကာအကွယ်လေးနဲ့ဖြစ်ဖြစ်စေးဝါးလေးဖြစ်ဖြစ်သုံးပြီးတော့မှပဲဟိုကလေးကိုတားစီချင်ပါတယ်ရှင့်ဒါလိုင်းနာမဟုတ်ပါအောင်เนาะဘာလို့လဲဆိုတော့ကလေးတယောက်ရဲ့ဘဝအရန်တနာဖို့ကောင်းပါတယ်ဘလို့ပဲစိတ်ချရတဲ့ဒီစောင့်ရှောက်တဲ့ပေါ့เนาะနေရာပဲရောက်ရောက်ကိုမိဘနဲ့တော့မတူဘောเนาะအဲ့ကြတော့မိဘမဲ့မဟုတ်ဘဲနဲ့မိဘရှိရဲ့နဲ့စွန့်ပစ်ခံရတာတော့ရှင်ထဲမှာတော်တော်မကောင်းပါဘူးမြင်ရတာတွေအရဟုတ်မနေ့ကဆိုအဲ့ဒါတော်ကိုကျွန်မလေးဟဲ့လိုပြောမယ်ပြောတာစကားလုံးကိုမရှိ speechless လေအစောအပြီးတော့အဲ့လိုဖြစ်တယ်ဒါမှလည်းသူ့နေရာမှာဝင်စင်းစားကြည့်ပြန်တော့လေသူ့အစင်မပြေတာကြီးကိုဒီကလေးကသူပြောတယ်လို့ပေါ့တေများသွားခဲ့ရင်လို့ပဲကိုကတွေးပြီးတော့ပေါ့နော်အင်းစိတ်ချရတဲ့နေရာရောက်တော့တောင်ကံကောင်းပါတယ်ကလေးဒီကလေးလေးရဲ့ဘဝလို့ပဲပြန်ပြီးစဉ်းစားလိုက်တာပေါ့ဟုတ်သူများကိစ္စကြတော့လေဝင်မပြောရဲပါဘူးလေဟုတ်ကျမဆိုလေပြောပြချင်တာလေတိလာကျမဘတော်မှာကလေးရှိတယ်ဆိုတာတတ်တလုံးမညာခဲ့ဘူးအဲ့ဒါရှက်စရာလို့လည်းမထင်ဘူးတဘောတရားတကွာကျမခု relationship ရှိတယ်ကျမကလေးကိုလက်မခံနိုင်မလားနဲ့ကျမဒီဒါတက်လူတိုင်းသိတယ် not single mom ထိုက်ပါတော့ single parent ပေါ့နော်တချို့ကြလည်းပြောတယ်အဲ့ကြတော့အဲ့ဒါကြီးကိုလက်မခံနိုင်မလားနဲ့ဘာလို့လဲဆိုတော့ဒါကျမရဲ့ဖြစ်တည်မှုပဲဒါကျမဘဝပဲကျမဝတ်ကြွေးပဲအဲ့ကြတော့အဲ့ဒါရဖုံးခွေပြီးတော့မှကျမတိရမှာအပြုတ်လုံးမဲ့ထဲမှာလည်းမပါဘူးရှင်အဲ့လိုဝါဒနာလည်းမပါဘူးရှင်ကိုကလေးကိုခုချစ်တယ်လို့ကို့အချင်းကိုကလေးကိုပါချစ်ရကျမပြောတာလေကို့ဘဝတွေဝင်လာပြီးတော့ဒီကလေးရဲ့ကံတရားလေးကြောင့်ဒါကျမတို့ကဒါမိစုံဖတ်စုံမထားနိုင်ပေမဲ့ကျမကတော့အသက်နိုင်ဆုံးအဲသူလည်းသူ့ဘက်ကသူ့ဟိုဘက်ကသူ့အဖေတို့ဘက်ကလည်းပြည့်စုံအောင်ဒါသူ့ကိုလုပ်ပေးတယ်ကျမတို့ကလည်းလူလူသေးမရှိအကုန်လုပ်ပေးတယ်ဆိုတော့သူ့ဘဝလေးကပါပဲပြောပြောဟိုမိစုံဖတ်စုံမနေရပေမဲ့ပြည့်စုံပါတယ်အဲ့လိုမျိုးပေါ့ကလေးဆိုတာပါပဲပြောထိုက်လို့ကွာကိုယ်နဲ့ယတနာအနေနဲ့ရတာကြီးကိုအဲ့လိုကြီးတော့တည့်ရမလားပြစ်ပြစ်ခါခါကြတော့လေခံစားရတာပေါ့ကြည့်ရတာလည်းရင်ထဲမှာလေနင့်နေရတော့အဲ့လိုပေါ့မိဘနှစ်ပါးမရှိတော့လို့ပေါ့နော်အဲ့လိုဒုက္ခရောက်လို့တွားကြတဲ့ကလေးကဒီရပါတော့မိဘရှိရနဲ့ကြာသူခမညာလေးပုတနာကြကောင်းပါတယ်ဗျာဒါပေမဲ့တချို့ကကြတော့လေဒီစားဝတ်နေရအဆင်မပြေတော့လဲဒုက္ခရောက်มาဆိုတော့အဲ့လိုတွေးပုံရပါတယ်အဲ့လိုပေါ့အမျိုးမျိုးပေါ့လူတွေကတယောက်နဲ့တယောက်ဘဝမတူတော့ကျမလည်းမဝေဖန်ရဲပါဘူးဒါပေမဲ့အဲ့ဒီအင်တာဗျူးလေးကြည့်ပြီးတော့ရင်ထဲမှာမကောင်းတာတော့အမှန်ပဲရှင်ဒါလိန်လို့မရဘူးလူတိုင်းလည်းအဲ့လိုဖြစ်မယ်ထင်ပါတယ်အဲ့ပြောတဲ့စကားတွေကိုကျမမခံစားတတ်တာပေါ့နော်လွတ်လပ်နေခြင်းနဲ့ဆိုရင်ကလေးမျိုးပါနဲ့ကလေးယူပြီးတဲ့ဆိုရင်တော့လွတ်လွတ်လပ်လပ်နေရမှာမဟုတ်ဘူးအဲ့အတွက်ကိုဟိုကြိုပြီးတော့ကိုကတေချာလေးတော့ဆုံးဖြတ်တင်တယ်လို့မြင်ပါရဲ့ရှင်ဘာပဲပြောပြောကလေးတွေကအရင်တနာဖို့ကောင်းပါရဲ့အဲ့ဒါကြောင့်မလို့အပြစ်မရှိရဲ့ပေါ့နော်ဟိုဘာမှမသိတဲ့ကလေးတွေလူလောကရဲ့ရောက်လာပြီးမှဒုက္ခတွေမပေးကြပါနဲ့လားလို့စိတ်နာတာကိုနားလဲတယ်နားလဲပေးလို့ရတယ်ဒါပေမဲ့ကလေးမှာပြစ်မရှိကျမဥပမာပြောမယ်ကျမနဲ့ဂူဂူရဲ့သူ့အဖေနဲ့ကအဆင်မပြေလို့
တယောက်နဲ့တယောက်မပတ်သက်တာကိုဒါနှစ်ကို15နှစ်လောက်ရှိသို့တော့ကလေးမှာအပြစ်မရှိမရှိတဲ့အတွက်ကျမကသူ့အဖေနဲ့သူကသူသွားသွားလဲလဲအေးအေးကြိုက်တဲ့အချိန်လားခေါ်ကျမပဲမတွေ့တာလေသူကသူ့ဟာသူမိသားစုသူကသူနေလို့ရတယ်ကြိုက်တဲ့အိမ်မှာလည်းသူပျော်လို့ရတယ်သွားလို့ရတယ်ကလေးမှာအပြစ်မရှိဘူးရှင်ကလေးဘောကျမပုံမချဒါကျမဘဝရဲ့ဝတ်ကြီးလို့ပဲခံယူတယ်အဲ့အတွက်ကိုကလေးကိုဒီကိစ္စနဲ့ပတ်သက်လို့အာတည်ရမလားသူနဲ့အဆင်မပြေလို့သူ့ကိုမုန်းလို့ကလေးကိုမန်းအဲ့လားမျိုးပါတော့အဓိပ္ပာယ်မရှိဘူးပေါ့နော်မုန်းချင်ရင်ကိုဟာကိုပဲမုန်းလိုက်မယ်ကွာကလေးနဲ့ဘာမှမဆိုင်အဲလူကအမှန်တမ်းပြောလို့ရှိရင်အားလုံးကမပြည့်စုံပါဘူးရှေ့ဆွေမလည်းလိုအပ်ချက်တွေရှိပါတယ်အဲအဓိကတော့ဘာလဲဆိုတော့ချစ်ပေးကြတဲ့လူလည်းကြီးစုတင်ပါတယ်ဟိုမချစ်ဘူးအမြင်ကက်တဲ့ဆိုတဲ့လူတွေကလည်းကိုယ့်ရဲ့စိတ်ကိုတကယ်မသိသေးလို့ပါကျမဒီလူမျိုးလူတန်းစားမခွဲကြဘဲနဲ့ကျမဘလောက်ခင်တတ်တယ်ကူညီတတ်တယ်ဆိုတာတော်တော်များများသိပါတယ်ဥပမာကွာဟိုတနေ့ကဆိုဖုန်းလာซื้อได้บาเออบดุเลชิโลไปแล้วยานาบงซื้อได้จาซันจอยามาเลชินาพี่รอเลยพี่รอเลยยกไปบาโอเอเลยงารุเลียเปียงกว่าโลบาเลยกูญีบาโอเนี่ยอะหลูอะหลูเลยติล่ะกูอะหลูမျိုးบาไอ้จาอาลาแม่จนคยี้ยောက်เนี่ยโลลาแก่แม่จนนักขะไม่ยินซีได้เลยยောက်ยาปีล่ะแม่จนอะหลูမျိုးปอเปิ้นแล้วไม่ห่อจนว่าอเมยลุบไปดาအမြဲလုပ်ပေးတယ်အဲ့လိုအဲ့အဲ့လိုကျွန်တော်အကုန်ကူညီတယ်ကွာတိလားတချို့ကပြောလို့ရှိရင်အာဟိုတိရမလားအကုန်လုံးတမျိုးထင်ပြီးပြောရရှည်လေကျွန်မအဲ့လိုဆိုတိမတုံ့ပြန်ပါဘူးရည်ကျင်တာကိုယ်စိတ်ရင်ကိုယ်ပဲတိအလုံးမဲပေါ့နော်ဟိုတကယ်လဲလူတိုင်းရဲ့အချစ်ကိုရဖို့လဲဆွေရဟိုမလွယ်ကူပါဘူးဒါပေမဲ့ဆွေအမားတွေလုတ်ခဲ့မိတာတော့အဲပြောတာဆိုမားတာရှိရင်လည်းခွင့်လွှတ်ပေးပါလို့ပြောချင်ပါတယ်နောက်တစ်ခုလုတ်ဆက်ချင်တာတော့ခုနကလေးကိစ္စနဲ့ပတ်သက်လို့အပြစ်မရှိတဲ့ကလေးငယ်တွေပေါ့နော်ရန်သနာကိုကောင်းပါတယ်အားကြောင့်မလို့ကလေးမယူခြင်းရယ်အုံနောက်လေးတုံးပြီးတော့မှလုတ်ကြပါလို့နော်အကာအကွယ်လေးဖြစ်ဖြစ်ဆေးလေးဖြစ်ဖြစ်ဝယ်ရတာမခက်ပါဘူးတုံးကြပါရှင်တောက်မှတ်ပါတယ်စိတ်စင်းရလွန်းလို့ပါစပါအဲ့လိုပဲပြောတတ်တော့ရှင်ပြောကြစကားမရှိတော့လို့ပါဆွန်အလို့ပါရှင်မြင်ရတာတွေကသူ့ရဲ့စိတ်ဓာတ်ရောက်လဲမြင်ရပါတယ်ကျမလေကျမလူတွေကိုအမြဲတမ်းနှစ်ဖက်တွေးပါတယ်ဟိုပေါ့ချက်ချင်းတော့အမှန်တမ်းပြောဒေါသထွက်တယ်ရှင်တို့တော့လဲအိုး तू ဟာလဲသူ့မှာစိတ်ဓာတ်ရရှိနေပါလားဆိုတာလဲမြင်လိုက်ရပြန်ရောအဲ့လိုပေါ့ကျေးဇူးတင်ပါတယ်